္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ April 28ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတက်ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါရယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါရယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့မင်းတပ်မြို့နယ်တဲကဝမတူးဆေးယုံလေကြောင်းတိုက်ခိုက်ခံရမှုမှာတေဆုံးသူ9ယောက်နဲ့ထိခိုက်ဒဏ်ရာရတဲ့သူအယောက်30အထိတိုးလာပါတယ်။ရခိုင်ပြည်ဘူးသီးတောင်မြို့နယ်မှာစစ်ကောင်စီတပ်တွေကိုအာရခတပ်တော်ကတိုက်ခိုက်နေတာကြောင့်မနေ့ကတိုက်ပွဲအပြင်းထန်ဖြစ်ပွားနေပါတယ်။သတင်းလွှာတွေထဲမှာတော့မုံပြည်နယ်ကြိုင်မယောမြို့နယ်တဲကရက်ဆက်ဖြစ်ပွားနေတဲ့တိုက်ပွဲတွေအကြောင်းသတင်းပေးပို့ချက်နဲ့ပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေထဲစစ်ကောင်စီတပ်ရဲ့ပစ်ခတ်မှုကြောင့်ကလေးတယောက်အပါအဝင်စစ်ဘေးရှောင်6ယောက်တေဆုံးခဲ့တဲ့အကြောင်းတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်မင်းတပ်မြို့နယ်ထဲကဝမ်သူဆေးယုံလေကြောင်းတိုက်ခိုက်ခံရမှုမှာတေဆုံးသူ9ဦးနဲ့ထိခိုက်ဒဏ်ရာရရှိသူ30ဦးအထိတိုးလာပြီးဆေးရုံတစ်ခုလုံးမီးလောင်ပျက်စီးသွားလို့အရေးပေါ်ကူညီထောက်ပံ့မှုလိုအပ်နေပါတယ်။ဧပြီလ25ရက်နေ့ည8နာရီချိန်ခန့်ကစစ်ကောင်စီတပ်ကဝမ်မတူဆေးရုံကိုလေကြောင်းတိုက်ခိုက်မှု၂ကြိမ်ပြုလုပ်ရာမှာပေါင်900ဘုံလေးလုံးကျဲချတိုက်ခိုက်တယ်လို့မင်းတပ်မြို့နယ်ပြည်သူ့ဆေးရုံအုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ပါတယ်။ပထမကြိမ်တိုက်ခိုက်မှုမှာအရေးပေါ်ဆေးကူတဆောင်ထိခိုက်ပျက်စီးခဲ့ပြီးလူနာနဲ့လူနာဆောင်အယောက်30ခန့်ထိခိုက်ဒဏ်ရာရရှိပြီးတော့အမျိုးသား9ဦးသေဆုံးခဲ့ရတာပါဒုတိယကြိမ်ဘုံကျဲတိုက်ခိုက်မှုမှာတော့ဈေးပစ္စည်းတူလောင်နဲ့ဈေးရုံအဆောင်နဲ့ကြားမရေးဝန်ထမ်းအင်ယာတွေထိခိုက်ပျက်စီးပြီးမီးလောင်သွားခဲ့တာပါလေကြောင်းတိုက်ခိုက်မှုကြောင့်ခွဲစိတ်ခန်းလူနာဆောင်တက်ခွဲခန်းခွဲစိတ်ခန်းသုံးပစ္စည်းဈေးရုံကစီပေပါဆေးဝါးနဲ့ကြားမရေးဝန်ထမ်းအင်ယာနဲ့အသုံးဆောင်ပစ္စည်းပေါင်းကာလတန်ဖိုးသိန်းတထောင်ထက်မနည်းပျက်စီးဆုံးရှုံးတယ်လို့ဆိုပါတယ်ဝမ်မတူဆေးရုံဟာမင်းတပ်မျိုးနယ်တစ်ခုလုံးတာမကချင်းမြင့်နယ်တောင်ပိုင်းမတူပီကံပက်လက်ပလဲဝမကွေးတိုင်းအနောက်ပိုင်းကမြို့နယ်၅ခုလောက်နဲ့စကိုင်းတိုင်းထက်ကပလဲရင်းမာပင်ဒေသတို့ကတော်လန်ရေးရဲပေါ်တွေပြည်သူတွေအ திக အားထားရတဲ့ဆေးရုံတစ်ခုဖြစ်ပါတယ်ရခိုင်ပြည်ဘူးသီးတောင်မြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့တပ်ရင်းတပ်ဖွဲ့တွေကိုအာရခတပ်တော် AA ကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေရမှာမနေ့ကတိုက်ပွဲအပြင်းထန်ဖြစ်ပွားနေပါတယ်စစ်ကောင်စီဘက်ကအတွဲလိုက်ဒုံးတွေဂျက်တိုက်လေယာဉ်တွေနဲ့ပြန်လည်ခုခံခဲ့လို့တိုက်ပွဲအပြင်းထန်ဖြစ်ပွားနေတာလို့ဘူးသီးတောင်ကဒေသခံတွေကနရင်ဂျရာကိုပြောပါတယ်မနေ့ကမနေ့ပိုင်းကစပြီးဘူးသီးတောင်မြို့အခြေဆိုင်စစ်ကောင်စီရဲ့တပ်ရင်းတပ်ဖွဲ့တွေကို AA ဘက်ကအပြင်းထန်ထိုးစစ်ဆင်နေတာကိုစစ်ကောင်စီရဲ့အမြောက်တပ်ကအတွဲလိုက်ဒုံးတွေနဲ့အဆက်မပြတ်ပြန်လည်ပြစ်ခတ်တိုက်ခိုက်ခဲ့တဲ့အပြင်ဂျက်လီရင်နဲ့လည်းညမိုးချုပ်တဲ့အထိတိုက်ခိုက်ခဲ့တယ်လို့ပြောပါရယ်လက်ရှိ AA ကတိုက်ခိုက်နေတဲ့စစ်ကောင်စီတပ်တွေကဘူးသီးတောင်အခြေဆိုင်စက္ကခ15လက်အောက်ခံဖြစ်တဲ့ချင်းမြန်တပ်ရင်း၈ရင်းချင်းလင်တပ်ရင်း3ရင်းနဲ့အမြောက်တပ်ရင်းအမတ်တ308တပ်တို့ဖြစ်ပြီးအဲ့ဒီထဲကချင်းမြန်တပ်ရင်းစခန်းတစ်ခုကို AA ကအပိသက်သိမ်းပိုက်ရရှိထားပြီးဖြစ်ပါရယ်မြန်မာနိုင်ငံတဝန်းနေရစွန့်ခွာထွက်ပြေးနေရသူအရေအတွက်ဟာဆန်းချင်းတင်ဆက်လက်မြင့်တက်နေပြီးလူဦးရေနေ့တမ9တန်းနေပါခန့်ရှိလာတဲ့အထက်ရခိုင်နဲ့ချင်းကလူဦးရေ36,000ကျော်ထမှန်ထွက်ပြေးနေရတယ်လို့ UNOCHA ကတင်ထုတ်ပြန်ပါတယ်ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလဲဝါမြို့နယ်တို့တွေမှာပြီးခဲ့တဲ့နိုဝင်ဘာလကစပြီးပြန်လည်ဖြစ်ပွားလာတဲ့စီရေပတိပက္ခတွေကြောင့်အိုးအိမ်စွန့်ခွာထွက်ပြေးရသူခန့်မှန်းခြေ36,000ထိမြင့်တက်လာတယ်လို့ UNOCHA ကတင်ထုတ်ပြန်ခဲ့တာပါ2023ခုနှစ်ဖေဖော်ဝါရီလကစစ်တပ်ကအာဏာသိမ်းယူမှုအပြီးပြန်လည်ဖြစ်ပေါ်လာတဲ့ပြည်ပခါနဲ့မလုံခြုံမှုတို့တွေကြောင့်တနင်္ဂနွေလုံးနေရစွန့်ခွာထွက်ပြေးကြရသူလူရေနေတမ6တန်းအထင်မြင့်တက်လာတာလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာမဟာမင်းကြီးယုံ UNOCHA ကမြန်မာနိုင်ငံလူသားချင်းစာနာမှုဆိုင်ရာအခြေအနေစင်ခံစာမှာဖော်ပြထားပါတယ်
မုန်ပြင်းတဲ့တထုံမြို့နယ်သူဝနဝရီမြို့မှာရှိတဲ့တစ်စိတ်နယ်မြေရဲစခန်းဟာဧပြီလ20ခုနှစ်ရက်နေ့မနက်9:00အချိန်လောက်မှာဒရုန်းနဲ့တိုက်ခိုက်ခံခဲ့ရတာကြောင့်ရဲတပ်ဖွဲ့ဝင်4ယောက်တရားရရှိခဲ့တယ်လို့ရဲစခန်းနဲ့နီးစပ်သူတွေကတမ်းလွှင့်ထိုင်းကိုပြောပါတယ်။တင်စိတ်ရဲစခန်းကိုတော်လိုင်းရင်အားစုပူပေါင်းတပ်ဖွဲ့တွေကဒရုန်းနဲ့ဘုံတုံးလုံးချပြီးတိုက်ခိုက်ခဲ့တဲ့အ
Leo, Tikai Dayashi Gabi, Yesakan Saon, Kamu Piasirari, Shigerelo, Sobare, Drone and Boncha Taka Kaya Brenau, Yet a Puebaga, Drone will Lilan Pika Kayama, Drone Dazi, Yango Molamia, Kalama Poma, Piaja Jangabi, Tainsi Yami Gerelo, Sobare. ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီစက္ကန့်မိနစ်ကနေ9:00နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်မန်အောင်ကစစ်မှုထမ်းဥပဒေကိုစတင်လို့ရွာကနေထုတ်ခံထားတဲ့ပြည်သူတွေပြောင်းရွှေ့ခိုင်းတဲ့နေရာမှာမနေဘဲရန်ပြဲမြို့ကိုထွက်ပြေးတိမ်းရှောင်နေရပါတယ်။ဂျန်နဲ့ဒေသခံတွေကလည်းစစ်မှုမထမ်းရရေးအတ
go talk bane, Simutan Ubrego Sanjane Sore Sose Jedine Nito Kantayare Jiwa Tariha, Sigon Siga, Shibiao Kine Niyama Nebe, Yemi Mugo Trabi Ting Shang Dajare Lutania Shibare. Mam Munet the Bon Jiwa Osuga, Inchelia Joshide, Mabioro Yakwane, and now by Yakwaka, Inchene Alaha, Sigon Siga, Shibiao Kine Niyama Nebe, Bigere Yapine Laga Sabido. Yami Mugo, Dishan Pajara Pite, look, my own data can deal up your body. Ma said, Consiga, Nibig, Samu, it was sex before I came, Ma, the Naroku, also did also go to civil law, Lila wire. I be also Magado, be your post, if you get. Or he be locked out of here, right? The Nor, my beer also got out, the Norponso, he also got a long one, my beer can have by. My beer, he bag, go over to my beer, Carlo, he get, the whole Lumasi, my beer, Carlo, he get. The no dang jada lava holy king yak tolo he by not hat. The no de Yamala also long what my people can have by Yamala Oswale. The no monjan su tung jamuli in Pella and yellow the no camera by Zabele Zuge, Ocean Gadi, Yawa, the show also take my baby, she also my beast so that girl leading a private lover. Yarigani told me you won't be Janshini de Napioro Yakwaka in Tauzu dea Chelse Laune, and about Yakwaka in Tauzunga se lago, Sigal Siga, Nanga dasi ye kepiane, the Gansi Henry Kayutabi, the Pongjiwa ye exantin Jama lemma ye to Gayare lo diabari. Bigger April and Nasene Yeniga, the Pongyago, Sigansi Yashi to show Yashi Labido, Yama Janshini Durego, Twaqua Tabumelo Jump Yoso Gabe Mele, Jiwa Dariga, so in Muni Shini at Taman Trabini Jarab Tidelo, Dida Kenriga Pioso Jabari. Leshimaro, Simon Matan Luyin, the Inga, Basan Dongani, Hatan Oti Bisao Yame Subin, with Jacob and Muni Shini Lu Diabari. Akulo de Pongjiwa Osu Tega, Napioro Yakwene, and now by Yakwega Dida Kenugo, Bigere Ibrila Sashi Yenega, Gamanda Sakanga Ayashine, Sing Angazi La Bangwene Sijang de Kuha, the Badrin Yaga Toko Dabu Adre, PRB Mount Tokeda Pibari. Eri now Yaga Toko Dadurigo, the Pongjiwane Konamai La Wede, Paya Jiwane Benchen Jiwago Shibian Zibi, Dalba and Mogarine Nitan Kayagani. Dida Henry, Doka Singh, Pijayare, Edra, Mugos, and Qua Trebini, Jara Pidelo, Dida Rin, Lumuye, Dedra, Lucia, the Riga Pioso, Jabarishin. Mobinet, I'm your munetica, you are your nama, Napati to a type where Renizin, yes, Pipuani, Hello, Dida can we have Jobari. Did the head piece and Guru Lula Domundre agency got now up people, Tabare. Mobinet, I'm your munet, Taranaji Yama. NSB AD ဘဝတပ်ဖွဲ့နဲ့စစ်ကောင်စီတပ်တွေရဲ့နှစ်ဖက်ထိတွေ့တိုက်ပွဲတွေဟာနေ့ရက်ဆက်ဖြစ်ပေါ်လာပြီးတော့တိုက်ပွဲအတွင်မှာနှစ်ဖက်ကြာရှုံးမှုတွေလည်းရှိနေတယ်လို့တေရခန်တို့ကပြောပါတယ်။အေပြီလာကိုရက်နေ့ကနေဒီကနေ့အေပြီလာ20နှစ်ရက်နေ့အထိနာနဲ့ပိုင်းအခြေတွေမှာနှစ်ဖက်ထိတွေ့တိုက်ပွဲတွေဖြစ်ပေါ်နေပြီးတော့နေ့လယ်ပိုင်းအခြေတွေမှာစစ်ကောင်စီတပ်ကလေယာဉ်နဲ့ဘုံ
တရနာဘက်မှာကတော့တိုက်ပွဲဖြစ်နေတောင်းပါပဲမနေ့ကတည်းကနေခုထီလက်နဲ့ကြီးတန်နေကြားနေရတယ်ခုနကတော့စစ်ကောင်စီဘက်ကနေလီရင်နဲ့ပုံချဲလာတာတွေရှိတယ်လက်နဲ့ကြီးကြောင်ထိခိုက်တန်ရာရသူတွေလည်းရှိတယ်တစ်ဖက်တိုက်ပွဲဖြစ်တန်လာတဲ့နဲ့တပြိုင်နက်ဒေါ်လာရေးတပ်သားနဲ့စစ်ကောင်စီတပ်သားတွေရဲ့တစ်ဖက်ကြာရှုံးမှုတွေရှိနေပေမဲ့လည်းအရေအတွက်အဖြစ်အတိအကျမသိသေးဘူးလို့အသက်ပါတဲ့ခန်းကဆက်လက်ပြောထားပါတယ်ဒါအပြင်စစ်ကောင်စီတပ်ကရွာသွင်းမှာရှိတဲ့လူနေအိမ်နဲ့ဖုံးကြီးကျောင်းတွေမှာစစ်ကြောင်းထိုးထားပြီးတော့ရွာအဝင်အထက်လမ်းတွေကိုပိတ်ထားတယ်လို့အခြားဒေသခံတို့ကအခုလိုပြောထားပါဗျ။ရွာမှာတော့တိုက်ပွဲတွေဆက်ဖြစ်လာတဲ့နောက်မှာတော့လူတယောက်မှမရှိတော့ဘူး။ရွာချင်းတွေကိုကြတော့မေးဖို့အရန်ခက်ခဲနေတယ်။စစ်ကောင်စီကတော့ရွာလမ်းတွေကိုပိတ်ထားတယ်။သူတို့ကတော့နေအိမ်ပေါ်မှာတက်နေနေတယ်။လက်ရှိအခြေအနေမှာတော့ဓမ္မဝတီလမ်းတစ်လျှောက်မှာရှိတဲ့တရဏာကော့ဆွယ်ကော့တတ်စားတဲ့ကျေးရွာ၅ရွာကဖုံးကြီးကျောင်းနဲ့လူနေအိမ်တွေကိုစစ်ကောင်စီကဝင်ရောက်တဆွဲထားပြီးတော့ဒေရက်ခံတွေရဲ့အထအမြင့်အတိုင်းအိမ်ပေါ်ကနေစနိုက်ပါနဲ့အသည့်နေရာယူထားတယ်လို့ဒေရက်ခံတွေကပြောထားပါတယ်ရှင်ကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေထဲစစ်ကောင်စီတပ်ရဲ့ပြစ်ခတ်မှုကြောင့်ဧပြီလအတွင်းအသက်၄နှစ်အရွယ်ကလေးတစ်ယောက်အပါအဝင်စစ်ဘေးရှောင်၆ယောက်သေဆုံးခဲ့ပါတယ်။တရင်းနယ်မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းကပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေထဲစစ်ကောင်စီကရွယ်ချက်ရှိရှိပြစ်ခတ်မှုကြောင့်ဧပြီလအတွင်းစစ်ဘေးရှောင်၆ယောက်သေဆုံးခဲ့ပြီး၅ယောက်ပြင်းထန်ဒဏ်ရာတွေရရှိခဲ့တယ်လို့ဒေသတွင်းသတင်းအင်းမြင့်တွေကပြောပါတယ်။တိဆုံခဲ့သူတွေထဲမှာအသက်၄နှစ်အရွယ်ကလေးငယ်တစ်ယောက်နဲ့ဆယ်တန်းကျောင်းသူနှစ်ယောက်လည်းပါဝင်ပြီးသူတို့အားလုံးဟာစစ်ဘေးရှောင်တဲ့နေရာကနေနေရဲ့အိမ်ဘက်ကိုပြန်လာပြီးတောက်သုံးရင်နဲ့ရိတ်ခါပြန်လာယူတဲ့အချိန်မှာလက်နက်ကြီးလက်နက်ငယ်တွေထိမှန်တိဆုံခဲ့ကြတာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးပို့အမျိုးသားလူမျိုးရေးတက်မတော် PNL ရဲ့စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူခွန်ရင်းရန်ကအခုလိုပြောပါတယ်။အာသူတို့ကတော့သူတို့ဒီလိုမျိုးလှုပ်လာတာကအဓိကကတော့ဒီတော်လိုင်းရင်းနှစ်ပြည်သူတွေကိုတွေးခွဲရှင်တဲ့ဟာပဲဖြစ်ပါတယ်။ဒီကတာမင်းတို့ကတော့တော်လိုင်းရင်းမင်းတို့ဒီကကဒီလိုမျိုးပြန်လှုပ်မယ်မင်းတို့တို့ဆိုဒီလိုမျိုးပြန်လှုပ်မယ်ဆိုပြီးဆိုတဲ့ချင်းချင်းမှုပဲဖြစ်ပါတယ်။ပြည်သူတို့တွေကိုတော်လိုင်းရေးအားမပေးရအောင်သူတို့ကဖက်စီပြတာလှုပ်ပြတာပေါ့နော်။စိုက်ခေါမျိုးနဲ့လဲပို့ရမှာအထိုင်ချထားတဲ့စစ်ကောင်စီတပ်ပို့ပြည်သူစစ်အဖွဲ့ PNA ပူးပေါင်းတပ်တွေကဧပြီလ10ရက်10ရက်18ရက်24ရက်နေ့တို့မှာစစ်ဘေးရှောင်နေရှိတဲ့နေရာဘက်ကိုရွေချက်ရှိရှိပြစ်ခတ်ခဲ့တာလို့ဒေသတွင်းသတင်းရင်းမြစ်တွေကပြောပါတယ်စစ်တပ်ကပြစ်လိုက်တဲ့လက်နက်ကြီးလက်နက်ငယ်တွေကနောင်သိန်းတွေးပူနောင်ကျော်စားတဲ့ရွာတွေထဲကိုခြောက်ပေါက်ခွဲခဲ့လို့အရက်သား၄ယောက်ပွဲချင်းပြီးတေဆုံးခဲ့ပြီးတယောက်ကပြင်းထန်ဒဏ်ရရှိခဲ့ပါတယ်။ဒါအပြင်စီဆံမြို့နယ်ပုံလောင်းရွာမှာရှိတဲ့စစ်စည်းရေးကိမှာလည်းခီးသွားနေတဲ့စစ်ဘေးရှောင်နေရာကိုစစ်ကောင်စီတပ်ကမင်းမျက်နှာတွေမရှိဘဲပြစ်ခတ်ခဲ့တဲ့အတွက်တယောက်ပွဲချင်းပြီးတေဆုံးခဲ့ပြီးနောက်တယောက်ကတော့ထွက်ပြေးလွတ်မြောက်ခဲ့ပါတယ်။ဒီလိုဖြစ်ရမျိုးတွေကဆရာနာရှင်ရှိနေတဲ့၍နောက်ထပ်ကြုံလာနိုင်သေးတယ်လို့ခိုရင်းရန်ကသုံးသပ်ပါတယ်။အဓိကကဒါကတော့လည်းနေလူထုကိုတွေးခေါ်တာဖြစ်ပါတယ်။တို့ရဲ့ဒီလိုမျိုးမိစ္ဆာခံရတာဆင်းရဲဒုက္ခကြုံရတာတွေကအနာရှင်စနစ်မပြတ်မရှင်းတော့ဟိုလားကြုံချင်ရွေးကြုံရနိုင်သေးတယ်ဒီဆင်းရဲဒုက္ခကနေထောက်ရတိလူတို့ဆိုရင်ဒီဆင်းအနာရှင်စနစ်ပြုတ်ကြမှာပဲကျွန်တော်တို့ကထောက်ရတိလူနိုင်မှာဖြစ်ပါတယ်ဒါအပြင်ဧပြီလ10ရက်နေ့တုန်းကလည်းပင်လောင်းမြို့နယ်ပင်စုံကျွရမှာစစ်ကောင်စီရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်အသက်၄နှစ်အရွယ်ကလေးငယ်တစ်ယောက်ဖွဲချင်းပြီးတည်ဆုံးခဲ့ပြီးအရက်သား၄ယောက်ပြင်းထန်ဒဏ်ရာတွေရရှိခဲ့ပါတယ်။စီဆိုင်တိုက်ပွဲစတင်ခဲ့တဲ့ဇန်နဝါရီလ22ရက်နေ့ကနေဧပြီလ20ရက်နေ့အထိ61ရက်တာအတွင်းစစ်ကောင်စီနဲ့ PNA ပူးပေါင်းတပ်တွေရဲ့ပစ်ခတ်မှုကြောင့်အရက်သား66ယောက်တည်ဆုံးခဲ့ပြီး89ယောက်ပြင်းထန်ဒဏ်ရာတွေရရှိခဲ့တယ်လို့ဘောလူငယ်အစီအယုံဖြူဝိုင်ကထုတ်ပြန်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။